အားလုံးပဲမင်္ဂလာပါဒါကတော့ကျွန်တော်တို့ကားကြီးတွားယူရဲ blog လေးပဲဖြစ်ပါတယ်ခုကြတော့နောက်ကပေါက်တစီကသူ့ရဲ့နော်ဆယ်စင်မပြေလို့ဆွဲသွားရတဲ့အခိုက်အတန့်လေးပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့တန်လွင်တတားကိုဖြတ်ခဲ့ရတာဖြစ်ပါတယ်ကျွန်တော်တို့နောက်ဆုံးဖြတ်ခဲ့ရခြင်းဖြစ်ပါတယ်တတားမကြိုးခင်ထီပေါ့နော်ညချင်းကကြတော့ကျွန်တော်တို့ကားမတဲနိုင်တော့အကူတယောက်ကကျွန်တော်တို့ကားကိုဆွဲတက်ပြီးတာဖြစ်ပါတယ်ဆွဲပြီးတဲ့ကိုလည်းချစ်စုများကြီးတင်ပါတယ်။မနေ့မှာတော့ကျွန်တော်တို့ရှေ့ဆက်ပြီးတော့ချောင်းငယ်တွေအများကြီးဖြတ်ခဲ့ရပါတယ်။ဘေးကဆရာကြီးတော့ပုံကြည့်နေပါတယ်။တစည်းကတော့မတက်နိုင်ပါဘူး။ဒါကတော့ထူချောင်းပါ။တစ်ခါမှမတော်ဘူးတည်းတဲ့လောက်ကျွန်တော်တို့သွားနေတာဖြစ်ပါတယ်။ခုကတော့ညနေစောင်းနေပြီဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ရဲ့လုံးကြီးကြားလိုက်ရနေကျွန်တော်တို့ပြန်တူပြီးတော့ကားခံနေတော့ဖြစ်ပါတယ်ခုကျွန်တော်တို့လက်နဲ့လှုပ်ရင်းနဲ့ကြီးဆက်နေတာဖြစ်ပါတယ်အခုဘလို့ခံစားရလဲမသိဘူးဘလို့ခံစားရလဲပြောရရင်တော့ခံစားဖို့ဒါတော့ည7 နိုင်ကျော်ပါပြီအချိန်မှာကျွန်တော်တို့ကားတဲတဲ့နေ့တော့လုံးမဆွဲမရတော့ချင်းဘလောက်နဲ့ကျွန်တော်တို့ဆက်တဲရတာဖြစ်ပါတယ်ဒီလိုနဲ့ကားပြန်တဲနိုင်ပြီဆိုတော့ကျွန်တော်တို့ချောင်းထပ်ဖြတ်ရမှာဖြစ်ပါတယ်အားမမတွေးဘူးတဲ့ချောင်းပြည့်တဲ့တွေကျွန်တော်တို့ကလိုမျိုးလက်တွေးပြီးတော့မှခေါ်သွားကြရပါဖြစ်ပါတယ်တယောက်တည်းမဖြတ်ရလို့ပါတန်းနေတင်ပေါ်တဲ့ရလို့ပေါ့ဗျာဒီလိုနဲ့ကျွန်တော်တို့ညရောက်တော့သမင်းချက်စားပါတယ်ဒီမနေ့တန်းပြန်ထွက်ပါတယ်ကားထွက်နေတော့ကားဆွေးနေကားအဲ့လိုမျိုးရေဝင်သွားတော့ဆင်ပြေမှုတော့ဖြစ်သွားတာပေါ့နော်အဲ့တော့သူကြောက်ပြတယ်လမ်း6လမ်း6မြောက်ပေါ့နော်ဟိုရပြတ်သွားတဲ့လမ်းဖြစ်ပါတယ်ဒါလည်းချောင်းဒါကတော့တမင်စားရတဲ့ပွဲပါဒီလိုနဲ့ကျွန်တော်တို့တမင်စားပြီးတော့ဟိုရလမ်းကနေကျွန်တော်ဆက်ပြန်သွားပြီဖြစ်ပါတယ်ကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်